အားလုံးပဲမင်္ဂလာပါဖတ်စ်ဖို့မီဒီယာအနေဖြင့်လည်းကြိုဆိုလိုက်ပါတယ်ဒီခါမှာတော့အားနေပြီးကြိုးပဲ့လွယ်တဲ့လက်သေးတွေကိုနှုတ်ဆက်နိုင်မဲ့နီလန်လေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်လက်သေးတွေမကြာခဏကြိုးပဲ့တတ်တဲ့လက်သေးနီတွေခဏခဏဆိုလို့လက်သေးတွေဝါနေတဲ့စာသဖြင့်လက်သေးနဲ့ပတ်သက်ပြီးစိတ်ညစ်နေရင်အခုပြပြမယ်နီလန်လေးတွေကတည့်ရဲ့လက်သေးလေးတွေကိုဖြူစင်းလှပကြမှာစေ
ပါပါလက်သေးရေးဖြစ်ဖက်ပြီးရောဖြစ်နေတဲ့အားနည်းနေရေးကျုပ်ပဲ့လွယ်နေရေးဆိုရင်တခွားသေးရေကိုသုံးနိုင်နိုင်ပါတယ်တခွားသေးမှာဗီတာမင် A နောက်ထပ်နည်းလမ်းကတော့တီထရီဝိုင်းကိုသုံးမိရမှာဖြစ်ပါတယ်တီထရီဝိုင်းလည်းလက်သေးလေးတွေကျမ်းမာလာပါဘူးကိုနေပေးနိုင်ပါတယ်တီထရီဝိုင်းနည်းငယ်ကိုခေါင်းလေးနဲ့စုပ်ပြီးလက်သေးမှာသုံးနိုင်ပေးထားနိုင်ပါတယ်ညအိပ်ရမွေးငယ်ပုံမှန်လုပ်ပြီးတော့ပါနောက်ထပ်နည်းလမ်းကတော့သမယာသီးနဲ့မခုဆိုတာဖြစ်ပါတယ်ဗက်တီးရိုက်ကင်းစင်ပြီးကျမ်းမာလာပါတဲ့လက်သေးလေးတွေပိုင်ဆိုင်ရဖို့သမယာသီ
tebo ma kha baba le le mi twa le tan ni baba le ko tai pi nai ma ni ata ni lan ma ro biotin jwe wa ye asa sa le sa ba vitamin b 2 မျိုးဖြစ်တဲ့ biotin jwe wa ye asa sa re sa pi ya ga လက်သေးတွေကိုအဖြစ်ပေးနိုင်စရှိပါတယ်အားနည်းပြီးကျိုးပဲ့လွယ်တဲ့လက်သေးတွေကိုရက်သက်တပတ်အနည်းငယ်တွင်းမှာပဲတမန်ကျမ်းမာတဲ့လက်သေးတွေအဖြစ်ပြောင်းလဲနိုင်အောင်ဖယ်ဝတင်းကျွယ်ဝတဲ့အစားအစာတွေဖြစ်တဲ့စေဆံတွေ၊ငပြောသည်၊မိုးကျဥ်ပဲဥ်တွေကိုမြင်များစားပေးတင်ပါတယ်။နောက်ထပ်လေးလတ်တစ်ခုကတော့အုံးစီကိုသုံးပေးရမှာဖြစ်ပါတယ်။ရိုးရှင်းလွယ်ကူဆုံးလေးလတ်တစ်ခုကတော့အုံးစီကိုသုံးပေးရပါပဲ။အုံးစီစစ်စစ်အနေငယ်ကိုလက်ထဲမှာသုံးလိမ့်ပြီးဖြည်းဖြည်းချင်းနှိမ့်နေပေးပါ။ညာအိမ်ရာဝန်လာနေတိုင်းလေးပေးမယ်ဆိုရင်မကြခင်မှာပဲကျန်းမာတန်ဆောင်းတဲ့လက်ထဲလေးပဲပယ်ဆိုင်ရပါလိမ့်မယ်။နောက်ဆုံးနည်းလမ်းကတော့ချက်တော့ဖြူသုံးပေးရမှာဖြစ်ပါတယ်။လက်သည်နဲ့ခြေသည်မှာဘက်တီးရီးယားရေပောက်ဖွာပြီးလက်သည်ပိုးစားတာတွေဖြစ်နေရင်ချက်တော့ဖြူကိုသုံးပေးနိုင်ပါတယ်။ချက်တော့ဖြူအနေငယ်ကိုချိန်ချီပြီးပိုးစားတဲ့နေရာတစ်ပိုင်းမှာအုပ်ပေးထားပါ။10မိနစ်လောက်ကြာရင်တော့အရင်နဲ့ပြန်စစ်ချလိုက်ရမှာပဲ။ဒီနည်းကိုတစ်ပတ်ကနှစ်ကြိမ်လောက်လုပ်ပေးနိုင်ပါတယ်။အခုပြပြခဲ့တဲ့နည်းလမ်းတွေနဲ့ကစိုက်နှစ်သက်ရနည်းလမ်းကိုသုံးပြီးလက်သည်လေးတွေကျန်းမာစွာပါဖို့လုပ်ဆောင်နိုင်ပါတယ်။အခုလိုမျိုးအလှပနဲ့ပတ်သက်တဲ့အကြောင်းအရာတွေကို Facebook Media နဲ့အမြဲတမ်းဆက်ပေးနေမှာဖြစ်လို့အောက်ကြည့်အားပေးပါအောင်လို့ကြိုတင်နှိမ့်ဆက်လိုက်ပါတယ်။